အားလုံးမင်္ဂလာပါရှင် SK တို့ပြန်ဆုံကြပြီเนาะဒီနေ့မှာတော့ SK ကဘာကို sharing လုပ်ပေးမှာလဲဆိုရင် modal verb နေကို sharing လုပ်ပေးမှာဖြစ်ပါတယ်အစင်းနေဖြစ်ပြီဆိုရင်စလိုက်ဟောင modal verben English မှာ modal verb တွေရှိတယ်လို့မျိုးပဲဂျာမန်မှာလည်း modal verb တွေရှိပါတယ်ဒီနေ့ SJ sharing လုပ်ပေးမယ် modal verb က5ခုဖြစ်ပါတယ် wollen können sollen müssen dürfen ဒီ modal verb 5မျိုးကို sharing လုပ်ပေးပါမယ်ပထမအဆုံးတစ်ခုကတော့wollen ဆိုတာမြန်မာလိုဆိုရင်တော့လိုချင်တာဖြစ်ချင်တာဥပမာငါဒါကိုစားချင်တယ်တောက်ချင်တယ်ဟဲ့ဒီလိုမျိုးပေါ့နော်အင်္ဂလိပ်လိုဆိုရင်တော့ want ဆိုတဲ့သဘောမျိုးနဲ့နှိစက်တယ်ပေါ့ wollen können ကကြတော့အင်္ဂလိပ်လိုဆိုရင်တော့ can ငါလုပ်နိုင်တယ်မရှိကူးနိုင်တယ်ပြေးနိုင်တယ်ကာမျိုးပေါ့နော်လုံနိုင်နေဆိုရက် können နောက်တစ်ခုကကြတော့ sollen ကတော့အင်္ဂလိပ်လိုဆိုရင်တော့ shall ပေါ့နော်လုံတဲ့နေဖြစ်တဲ့နေဒါမျိုးပေါ့နော်တဲ့နေဆိုရက်သဘောပါနောက်တစ်ခုက müssen ကကြတော့အင်္ဂလိပ်လိုဆိုရင်တော့ must လုံရမယ်ဆိုရက်မဖြစ်မနေလုံရမယ်ဆိုရက်အားမျိုးပေါ့နော်နောက်တစ်ခုကကြတော့ dürfen သူကကြတော့ခွင့်ပြုတယ်ဒီနေရာမှာလှုပ်ခွင့်ပြုတယ်ခွင့်ပြုတယ်ဆိုတဲ့သဘောမျိုးပါတကယ်လို့တားမြစ်တယ်ဆိုလို့ရှိရင်လေဒီနေရာမှာဆေးလိပ်တောက်ခွင့်မပြုဘူးအဲဒါမျိုးကိုအသုံးပြုတာပါခွင့်ပြုတယ်ခွင့်မပြုဘူးဆိုတဲ့နေရာမျိုးမှာအသုံးပြုပါတယ် dürfen ဒီ modal verb တွေကလည်း SJ တို့ပုံမှန် verb တွေလိုပဲသူက personal pronoun တွေပေါ်မှာမူတည်ပြီးတော့ပြောင်းလဲပါတယ်။သူ့ရဲ့ပြောင်းလဲပုံတွေကိုလည်း SC တို့ကမှတ်ထားမှာဖြစ်ပါတယ်။ပထမအဦးဆုံး wollen ရဲ့ပြောင်းလဲပုံကိုကြည့်ကြည့်အောင်။ Ich will. Du willst. Du form ဆိုလို့ရှိရင်နောက်မှာ ST နဲ့အဆုံးသတ်တယ်နော်။ Du willst. RCS will.ဒီနေရာမှာ SC တို့က ish နဲ့ LCS ရဲ့ပြောင်းလဲပုံကအတူတူပါပဲ။ဒါဆိုရင်တစ်မျိုးတည်းမှတ်ထားလိုက်ရင်ရပြီပေါ့။ Ich will, LCS will. Wir wollen. Ihr wollt. Sie wollen. အများစီရဲ့ formal you sie ရဲ့အဲ့နှစ်ခုစလုံးကwollen သူရဲ့မူရင်း verb အတိုင်းပဲအဲ့တော့ဒီနေရာမှာ SC တို့အပိုင်းလေးတွေခွဲပြီးမှတ်မယ်ဆိုရင် ish နဲ့ LCS ကအတူတူပဲ VR ZZ ဒီသုံးခုကမူရင်း verb အတိုင်းပဲ wollen လို့ပဲပြန်ရေးမယ်ဒါဆိုရင်မှတ်ရတာလွယ်သွားပြီ SC တို့၄မျိုးပဲမှတ်เสียလို့ရတယ် ish နဲ့ LCS ကတူတယ် VR ZZ နဲ့ကတူတယ်အဲ့ဒါဆိုရင် do ရဲ့ ear ရဲ့ကိုပဲခွဲမှတ်လိုက်ကြမယ်။ဒါဆိုရင် SC တို့က၄မျိုးပဲမှတ်เสียလို့ရတယ်။အဲ့တော့ဒီ format လေးတိုင်းပဲ SC တို့ကမှတ်လိုက်မယ်ဆိုရင်ကြံတဲ့ modal verb တွေလည်းဒီပုံစံမျိုးပဲပြောင်းလဲမယ်လို့အလွယ်မှတ်လိုက်လို့ရတယ်။နောက်ထပ် modal verb တစ်ခုကိုကြည့်ကြည့်ရအောင်။ können ich မှသူက can ich can အဲ့လိုပဲ LCS ကလည်းအတူတူပဲ LCS can do ကကြတော့ can ကိုနောက်ကနေ ST ပေါင်းမယ် do canst VR ကသူ့ရဲ့မူရင်း verb ပုံစံတိုင်းပဲ können ER ကကြတော့ können ကိုနောက်က AN ကိုဖြုတ်လိုက်ပြီးတော့ထေလေးပေါင်းနိုင်ရုံပဲ könnt
အများစီနဲ့ U formancy ဖြစ်တဲ့ဇီနှစ်ခုကလည်းသူ့ရဲ့မွေးင် verb ပုံစံတိုင်းပဲ können ဒါဆိုရင်မှတ်ရလွယ်သွားပြီအစအနေဆိုကြည့်မယ်နော် ich kann du kannst er sie es kann wir können ihr könnt sie sie können နောက်ထပ် verb တစ်လုံးကတော့ sollen ich soll du sollst er sie es soll wir sollen ihr sollt sie sie sollen နောက်တစ်လုံးက müssen ich muss du musst müssen မှာ s zero က du ကိုနည်းနည်းလေးထပ်မတ်ရမယ်သူကကြတော့နောက်က st ပေါင်းတယ်ဆိုပေမဲ့ most က s နှလုံးနဲ့အဆုံးသတ်တာဖြစ်တဲ့အတွက်နောက်ထပ် s တစ်လုံးထပ်ပေါင်းစရာမလိုတော့ဘူးထေပဲပေါင်းရမယ်ဒီအားလေးကိုမှတ်ထားမယ်နော် du musst er sie es muss wir müssen ihr müsst sie sie müssen နောက်တစ်လုံးက dürfen ich darf du darfst er sie es darf wir dürfen ihr dürft sie sie dürfen အဲ့တော့ s0 အလွယ်မှတ်မယ်ဆိုရင် ich du er sie es ကတော့ပြောင်းလဲပုံတွေကိုစက်ထားရမယ် wir ရဲ့ sie sie ရဲ့ကတော့မူရင်း verb နဲ့အတူတူပဲ ihr ကပဲမူရင်း verb က an ကိုဖြုတ်ပြီးတော့ထေနဲ့အဆုံးသတ်မယ်ဒီလိုလွယ်မှတ်လိုက်လို့ရှင်ရင် s0 မှတ်ရတာလွယ်သွားမယ်အဲ့ဒါဆိုရင်အစားအနေပြန်ဆိုကြည့်ရအောင် wollen ich will du willst er sie es will wir wollen ihr wollt sie sie wollen နောက်တစ်လုံးက können ich kann du kannst er sie es kann wir können ihr könnt sie sie können နောက်တစ်လုံးက sollen ich soll du sollst er sie es soll wir sollen ihr sollt sie sie sollen နောက်တစ်လုံးက müssen ich muss du musst er sie es muss wir müssen ihr müsst sie sie müssen နောက်ဆုံးတစ်လုံးကတော့ dürfen ich darf du darfst er sie es darf wir dürfen ihr dürft sie sie dürfen အခု s ရို modal verb တွေရဲ့ပြောင်းလဲပုံကိုလေ့လာပြီးသွားပြီဆိုလို့ရှိရင် modal verb တွေကိုအသုံးပြုပြီးဆိုရင်စာကြောင်းရေးတဲ့ပုံစံလေးကိုလေ့လာကြည့်ရအောင်။သူ့ရဲ့စာကြောင်းတည်ဆောက်ပုံကတော့ subject ပြီးရင် modal verb လာမယ်။ရေးစရာရှိရာတွေကိုဆက်ရေးမယ်။နောက်ဆုံးမှာတော့မူရင်း verb လာပါမယ်။ဥပမာစာကြောင်းလေးနဲ့ရှင်းပြလိုက်လို့ရှင်ရင်ပို့ပြီးတော့နားလည်သဘောပေါက်လွယ်သွားလိမ့်မယ်။ပထမစာကြောင်းကိုကြည့်ကြည့်ရအောင်။ Er will noch einen Apfelsaft trinken. သူကနောက်ထပ်ပန်းသီးဖြော်ရည်တစ်ခွက်ကိုတောက်ချင်တယ်။အဲ့တော့ဒီနေရာမှာ will ဆိုတာ wollen ဆိုတဲ့ modal verb က er မို့လို့ will ဖြစ်သွားတာပါ။ပြီးသွားရင်ဂျာရဲက noch einen Apfelsaft နောက်ထပ်ပန်းသီးဖြော်ရည်တစ်ခွက်ကိုထပ်ပြီးတော့တောက်ချင်တယ်။တောက်ချင်တယ်ဆိုတဲ့မူရင်း verb ဖြစ်တဲ့trinken သူရဲ့နကိုမူလမူရင် verb နဲ့ရေးရမှာပါအဲ့တော့စာကြောင်းရေးတဲ့ format ကလေးကို s0 ကမှတ်ထားမယ်ဆိုလို့ရှင်ရင် modal verb ကိုသုံးပြီဆိုလို့ရှင်ရင်
ဘယ်လိုရေးရမလဲဆိုတာကိုနားလည်သဘောပေါက်မှာပါနောက်ထပ်ဥပမာစာကြောင်းကတော့ Ich kann gut auf Deutsch lesen kann ဆိုတာ können ဆိုတဲ့ modal verb ပါ ich မလို့ kann ဖြစ်တာပါ Ich kann gut auf Deutsch lesen lesen ဆိုတာဖတ်သည်တော့ကျွန်ုပ်ကဂျာမန်စာကိုကောင်းကောင်းဖတ်နိုင်တယ် can ကနိုင်တာเนาะနိုင်ပြီအဲ့တော့ can lesson ဆိုတော့ဖတ်နိုင်သည်ကျွန်ုပ်ကဂျာမန်စာကိုကောင်းကောင်းဖတ်နိုင်တယ်နောက်ထပ်ဥပမာစာကြောင်းက wir müssen jeden tag früh aufstehen wir müssen müssen ဖြစ်တာပါJeden Tag früh aufstehen. Aufstehen ဆိုတာအရာကထသည်. Früh ကစောစော. Jeden Tag ဆိုတာနေ့တိုင်း. အဲ့တော့ဒီစာကြောင်းရဲ့အဓိပ္ပာယ်ကကျွန်ုပ်တို့ကနေ့တိုင်းစောစောအရာကထရမယ်. Müssen ဆိုတာ must. ဒါကြောင့်မို့လို့ထရမယ်လို့ကိုလုပ်ရမယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်. နောက်ထပ်ဥပမာစာကြောင်းကတော့ Ich soll.Die Tabletten zweimal pro Tag nehmen. Soll ဆိုတာ sollen ကနေလာတာပါ. Ich မလို့ ich soll. Die Tabletten ဆိုတာဆေးကိုပြောတာနော်. Sie zweimal pro Tag. Zweimal ဆိုတာနှစ်ကြိမ်. Pro Tag ဆိုတာတစ်နေ့ကိုနှစ်ကြိမ်နော်. ဆေးကိုတစ်နေ့နှစ်ကြိမ်. Nehmen ဆိုတာတောက်တည်ပေါ့နော်.သူရဲ့ verb မူရင်း verb ရဲ့အဓိပ္ပာယ်ကတော့ယူသည်ဒါပေမဲ့ say ဆိုတော့တောက်သည်ပေါ့ Ich soll die Tabletten zweimal pro Tag nehmen ဆိုတာကျွန်ုပ်ကတော့တနေ့မှာ say နှစ်ကြိမ်တောက်သင့်တယ် soll ဆိုတာ shall ပေါ့နော်သင်သည်ဆိုတဲ့အဓိပ္ပာယ်နောက်ထပ်ဥပမာစာကြောင်းကတော့ Man darf hier nicht parken darf ဆိုတာdürfen ဆိုတဲ့ modal verb ပါဒီနေရာမှာ man ဆိုတာကရေဘူးရသင်လို့ပြောတာပါယောက်ျားမိန်းမခွင့်မထားဘူး man darf hier nicht parken ဆိုတာသင်ဒီနေရာမှာကားရပ်ခွင့်မရှိဘူး darf ကခွင့်ပြုသည်အင်္ဂလိပ်လိုဆိုရင်တော့ allow ခွင့်ပြုသည်ဆိုတဲ့ဟာမျိုးပေါ့နော်အဲ့တော့ဒီမှာကျတော့ nicht ဖြစ်တာဖြစ်တဲ့အတွက်ဒီနေရာမှာကားရပ်ခွင့်မရှိဘူးဆိုတဲ့အဓိပ္ပာယ်မျိုးပါအဲ့တော့ man က s0 က singular ပုံစံမျိုးနဲ့ပဲသုံးတယ်အဲကြောင့်မလို့ darf ဖြစ်တာပါ man darf hier nicht parken အဲ့တော့ modal verb နဲ့ s0 ကစာကြောင်းကိုရေးမယ်ဆိုလို့ရှိရင် modal verb ကစာကြောင်းရဲ့ position နှစ်မှာရှိပြီးတော့သူ့ရဲ့ main verb ကတော့စာကြောင်းရဲ့နောက်ဆုံးမှာရှိပါမယ်နောက်ဆုံးမှာရေးရမယ့် verb ကမူရင်း verb ပုံစံနဲ့ရေးရပါမယ်ဒီ format ကိုသိပြီဆိုလို့ရှိရင် s0 က modal verb နဲ့ရေးတတ်မှာဖြစ်ပါတယ် modal verb ရဲ့ပြောင်းလဲပုံကတော့အရှိကသုံးတဲ့ subject ရဲ့ personal pronoun ပုံမှာမူတည်ပြီးတော့ပြောင်းလဲမယ်အဲ့ဒီပြောင်းလဲပုံကတော့အရှိမှာ st sharing လုပ်ခဲ့တဲ့ table တဲကအတိုင်းပြောင်းလဲမှာဖြစ်ပါတယ်အဲ့ဒီတော့ s0 ကပြောင်းလဲပုံတွေကိုသိထားမှစာကြောင်းရေးတဲ့နေရာမှာမမှန်ကန်ကန်နဲ့ပြောင်းလဲပြီးတော့ရေးနိုင်မှာဖြစ်ပါတယ်။အဲ့တော့ S0 စာထပ်မှတ်ကြမယ်နော်။အဲ့တော့ဒီနေ့ S0 လေးလာခဲ့တာက modal verb ငါးလုံးရဲ့ဒီ modal verb တွေရဲ့ personal pronoun တွေပေါ်မှာလိုက်ပြီးတော့ပြောင်းလဲတဲ့ပြောင်းလဲပုံတွေရဲ့ပြီးသွားရင် modal verb ကိုသုံးပြီးတော့စာကြောင်းတည်ဆောက်ပုံတွေကိုလေ့လာခဲ့တာဖြစ်ပါတယ်။ဒီနေ့တော့ဒီလောက်နဲ့ပဲ S0နားလည်ကြမယ်နော်နောက်တစ်ပတ်မှပြန်ဆုံကြပါမယ်ရှင် Choose